ကျွန်တော်တို့ဒီနေ့ဒီ online ဒီ online ဒီပေါ့နော်ကျွန်တော်စီကိုဆိုတဲ့အကြောင်းလေးအရင်ပြောစီကိုလေးကြောင်းပြောမယ်အဲ့ဒီစီကိုလေးကနေပြီးတော့စီနေရာ7ကိုစီမေဂျာ9ကိုဒီလိုဖြစ်ပေါ်လာတဲ့ဒေးဆိုတဲ့အကြောင်းကိုကျွန်တော်တို့ဒီမေဂျာ7ကိုဘယ်လိုဖြစ်ပေါ်နေတယ်လဲဆိုရင်အဲ့ဒီစီကိုကနေဒီမေဂျာကိုကျွန်တော်ပေါင်းလိုက်ဒီနေ့ပြန်ပေါင်းလိုက်ဆိုတော့ကျွန်တော်တို့ဒါလူပြည်တယ